တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်ရဲ့စပိမဲ Anime ကတော့ Demon Slayer Season 1ရဲ့ Episode 1မှာဖြစ်ပါတယ်ဇလန်းဆာမှာတော့တန်ချီရိုတို့ခေါ်တဲ့ကောင်လေးကရွာထဲမှာမိသွေးရောက်မှုပြင်နေတယ်သူညီညီမလေးကလည်းအတူလိုက်ချင်ပြီးမဲ့နှင်းနဲ့ရမ်းကြနေတာကြောင့်သူတို့ကမလိုက်ဖို့ပြောပြီးကလေးတွေစိတ်ကျနေအောင်လို့အပြန်ကြရင်လက်ဆောင်ဝါလာပေးမယ်လို့ခရီးပေးလိုက်တယ်တန်ချီရိုရဲ့အမေကလည်းလန်ခီကိုကူဆိုင်သွားဖို့ပြောပြီးတန်ချီရိုလည်းမိသွေးရောက်မှုထွက်လာခဲ့တယ်တန်ချီရိုလည်းနဲဆုကိုကိုနှုတ်ဆက်ကရွာဘက်ကိုထွက်လာခဲ့တယ်ရွာထဲရောက်တော့သူ့ရဲ့ဖောက်တဲ့တွေကတန်ချီရိုစီကနေမိသွေးတွေဝယ်ယူကြပြီးမိသွေးတွေအကုန်ရောင်းပြီးတဲ့နောက်မှာအိမ်ကိုပြန်ဖို့လုပ်ပြီးအိမ်ပြန်လာမှာအဖိုးကြီးစပူရိုနဲ့တွေ့တယ်စပူရိုကညဘက်ဟာဒီမိုနီရဲ့အချိန်ဖြစ်တာကြောင့်အနေရရှိပြီးသူ့အိမ်မှာတ냐အိပ်ဖို့ပြောတယ်တန်ချီရိုလည်းလက်ခံလိုက်ပြီးနောက်တနေ့သူ့အိမ်ပြန်တဲ့လမ်းမှာတော့ထူဆန်းတဲ့အနံတစ်ခုကိုရတာကြောင့်အိမ်စီကိုအမြန်ပြေးသွားခဲ့ပြီးမြင်လိုက်ရတဲ့မြင်ကွင်းကြောင့်စိတ်ချောက်ချသွားရတယ်သူမိသားစုတစ်ခုလုံးတေဆုံးနေပြီးနဲဆုကိုတယောက်ပဲအသက်ရှူနေသေးတယ်အဲ့ဒါနဲ့သူလည်းနဲဆုကိုကိုချီပြီးနီးစပ်ရဆရာဝန်ကိုပြောက်ဖို့အမြန်ဆုံးပြေးခဲ့တယ်လမ်းကအရန်ဝေးပြီးနှင်းနေလဲကြနေတာကြောင့်တန်ချီရိုလည်းရမ်းပင်မန်းနေခဲ့တယ်သွားနေတဲ့လမ်းမှာပဲနဲဆုကိုရဲ့လှုပ်ရှားမှုကြောင့်သူတို့နှစ်ယောက်လုံးကြောက်တဲ့ကိုကြောက်သွားခဲ့တယ်ကြောက်ထဲမှာနှင်းနေရှိနေတာကြောင့်သူတို့နှစ်ယောက်လုံးသက်ရှင်နေခဲ့ပေမဲ့တန်ချီရိုလည်းတေချာကြည့်လိုက်တော့နဲဆုကိုကဒီမွန်ဖြစ်နေခဲ့ပြီးနဲဆုကိုကသူ့ကိုကြိုက်ဖို့လုပ်နေတာကြောင့်သူ့ရဲ့ပစိနဲ့တားခဲ့တယ်နဲဆုကိုရဲ့အနံ့ကပါပြောင်းသွားခဲ့ပြီးခွန်အားမှကြီးလာတာကြောင့်တန်ချီရိုကမယုံနိုင်လောက်အောင်ဖြစ်နေခဲ့ကတန်ချီရိုကသူ့မိသားစုဒုက္ခရောက်နေတဲ့အချိန်မှာသူမရှိခဲ့တာကြောင့်စိတ်မကောင်းဖြစ်နေခဲ့ပြီးနဲဆုကိုကိုလည်းဒီမွန်ဖြစ်မပြောင်းဖို့အော်ပြောလိုက်တော့နဲဆုကိုကမျက်ရည်တွေကျလာခဲ့တယ်အဲ့ချိန်မှာလူတယောက်ပေါ်လာပြီးနဲဆုကိုကိုဓာတ်နဲ့ခုတ်ဖို့ပြင်လိုက်တယ်တန်ချီရိုကရှောင်းလိုက်ပြီးနဲဆုကိုကိုကောက်ွယ်ဖို့လုပ်တယ်ဓာတ်နဲ့လူကဘာလို့သူ့ကိုကောက်ွယ်နေတာလဲမေးတော့တန်ချီရိုကနဲဆုကိုဟာသူ့ရဲ့ညီမဖြစ်ကြောင်းနဲ့ကိစ္စအလုံးကိုရှင်းပြလိုက်တယ်အဲ့လူကတန်ချီရိုစီကနေနဲဆုကိုကိုလှည့်မြတ်စွာဖမ်းလိုက်ပြီးသူကဒီမွန်တွေကိုတတ်ဖို့လာတာဖြစ်ကြောင်းပြောပြတယ်နဲဆုကိုဟာဒီမွန်ရဲ့သွေးအသွင်းခံလိုက်ရတာဖြစ်ပြီးဒီမွန်တွေကဒလိုနီးနဲ့ပဲတိုးပွားလာတာဖြစ်ကြောင်းပြောပြတယ်တန်ချီရိုကတော့သူ့ရဲ့ညီမကိုလူပြန်ဖြစ်အောင်ကူနိုင်ကြောင်းနဲ့သူ့ညီမကိုမတတ်ဖို့ထူထောက်ပြီးတောင်းပန်တယ်ဒါနဲ့လူကတန်ချီရိုကိုအော်လိုက်ပြီးနဲဆုကိုကိုလူပြန်ဖြစ်အောင်မလုပ်နိုင်ကြောင်းနဲ့အားနေတဲ့လူတွေကရွေးချယ်ပိုင်ခွင့်မရှိကြောင်းပြောလိုက်တယ်အဲ့ဒါနဲ့တန်ချီရိုလည်းဒါသမားကိုဆက်တိုင်တိုက်ခိုက်ပြီးအစွမ်းကုန်ကြိုးစားခဲ့ပေမဲ့လည်းဒါသမားရဲ့တိုင်မြန်တိုက်ခိုက်မှုကြောင့်လဲကျသွားခဲ့ရတယ်အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတဲ့နဲဆုကိုကဒါသမားလက်ကယုံပြီးတန်ချီရိုကိုကောက်ွယ်ဖို့ဒါသမားနဲ့တိုက်ခိုက်တယ်။鬼に変わる時もဒါသမားကတော့လိုလဲကူကူပဲနဲဆုကိုကိုမေးအောင်လုပ်လိုက်ပြီးနဲဆုကိုကတန်ချီရိုကိုကောက်ွယ်တဲ့လူရဲ့ကြောင့်အံ့ဩနေခဲ့ရတယ်။တန်ချီရိုကတည်ဆုံးသွားတဲ့သူ့အမေရဲ့အတန်ကိုကြားပြီးသတိရလာတော့နဲဆုကိုကဝါကိုပစက်မှခိုက်ထားပြီးတက်ရှင်နေသေးတာကိုတွေ့လိုက်ရလို့ဝမ်းသာသွားကဒါသမားကသူ့ညီမကိုတက်ချမ်းသာပေးလိုက်တာဖြစ်ကြောင်းသိသွားတယ်။အဲနောက်မှာဒါသမားကတန်ချီရိုတို့မောင်နှမနှစ်ယောက်ကိုစကီရီတောင်မှာရှိတဲ့လူရောက်စီသွားခိုင်းလိုက်ပြီးသူတို့ကိုဂီယူကလွတ်လိုက်တာဖြစ်ကြောင်းပြောခိုင်းလိုက်တယ်။တန်ချီရိုတို့လည်းအင်ကိုအရင်ပြန်ကအိမ်မှာရှိနေတဲ့လူတွေအားလုံးကိုမြုပ်နှံခဲ့ပြီးဂီယူပြောတဲ့နေရာစီထွက်လာခဲ့ကအပီဆိုဒ1လည်းပြီးဆုံးသွားခဲ့တယ်။အဆုံးနှစ်ကြိရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။